အားလုံးမင်္ဂလာပါ။အခုရပိုင်းဟိုအပြင်မထွက်ဖြစ်တဲ့ညီကိုမောင်နှမတွေတငယ်ချင်းတွေအတွက်ကျွန်တော်ချင်းလေးဘုံနဲ့ဖြောပေးချင်ပါတယ်။ရင်ခုန်တာမင်းတစ်ချက်လေးနဲ့နာထမ်းပါဦး။မောင်လာသူပေးမိမခေါ်နိုင်ရောကတခုလို့ချက်သိပြီးမောနေမင်းလေးချစ်စေတဲ့လေးနဲ့မောင်လာသူပေးရင်ခုန်တာမင်းတဲ့ချက်လေးနဲ့နားထောင်ပါအောင်စေချောင်းကမောင်ရဲ့ချီရဲ့မောင်လာသူပေးမိမခေါ်နိုင်ရောကတခုလို့ချက်သိပြီးမောနေမင်းလေးချစ်စေတဲ့လေးနဲ့မောင်လာသူပေးဘန္နံပင်လေးအောက်တို့ထိုင်ဆောင်စားခွေရနေရတာနဲ့တဲကိုခွေမလားဒီကဘာမှာမင်းကိုရဖို့ဆောင်နိုင်ဆုံးမို့စစ်ကြောင်မမောင်ရဲ့ချစ်သူတည်ပါတယ်နော်ဒီမှန်ချက်တွေတည်ဆုံးပြီဒီလနဲ့တော်ရလေးမှချစ်ကသွားပြီကြောရှင်သာစေခုပေးပါတို့မြင်ချင်းဆုံးပဲမင်းလေးကဆရာဝန်ဖြစ်ရင်မုံမှလောက်တွေ့ရင်ခုံနာမင်းတစ်ချက်လေးနဲ့နားထောင်ပါအောင်စေချောင်းကမောင်ရဲ့အချစ်ရဲ့မောင်လားသူပေးဒီမခေါ်နိုင်ရောမတစ်ခုလို့ချက်သိပြီးမောနေမင်းလေးချစ်စေတဲ့လေးနဲ့မောင်လားသူပေးSit down on my way to cheer my love away